အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ပေါ့နော် Microsoft Word 2010နဲ့ပတ်သက်ပြီးတော့ဒီစာအုပ်ရှုပ်တဲ့အခါမှာ page number ထင်နည်းရသို့မဟုတ် header footer ထင်နည်းပေါ့နော် header footer ထင်နည်း footer ဆိုတာအောက်ရှေ့သင်းစာအုပ်တုံးမှာစာအုပ်တုံးကျွန်တော်တို့စာရေးလုံးလို့ရှိရင်ဒီအောက်မှာ footer ဆိုတာရှိပါတယ်ဒီကဒါကို footer လို့ခေါ်ပါတယ်ဒီအပေါ်မှာကျတော့ header ဆိုတာရှိပါတယ်ဒီ header footer ဒီထင်းနီကိုဒီသင်ခန်းစာထဲမှာလုပ်ပြမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့က header footer ထည့်ဖို့အတွက်ဒီကောင်ကိုဒီနေရာမှာဆိုရင် insert ကိုတော့လိုက်ပါမယ်ဒီ page number ရှိတာပေါ့နော်အဲ့မှာ remove page number ကိုဖြုတ်လိုက်ပါမယ် remove page number မရှိတော့ဘူးနော်ပြီးရင် header ကိုတော့မယ် header နေရာမှာဆိုရင် remove header ဖြုတ်လိုက်ပါမယ်header လည်းမရှိတော့ဘူး page number လည်းမရှိတော့နောက်ထပ်တစ်ခုဒီနေရာမှာ footer ဆိုတာရှိပါတယ်footer ကိုတော့မယ် footer မှာ remove footer ဆိုနှိပ်လိုက်လို့ရှိရင် header ရဲ့ footer ရဲ့ page number ရဲ့အကုန်လုံးပျောက်သွားပြီဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ file print ထုတ်တဲ့အခါမှာဒီစာအုပ်ထုတ်တဲ့အခါမှာ page number မပါဘူး header footer မပါဘူး header footer ဆိုတာဒီစာအုပ်ကိုဘယ်သူလုပ်တာလဲဒီစာအုပ်ကဘယ်ကနေထုတ်တာလဲဒီစာအုပ်နဲ့ပတ်သက်ပြီးတော့ page number တွေဟို header footer page number တက်တယ်လို့ခေါ်ပါတယ်ဒါဆိုရင်အရင်ဆုံးကျွန်တော်တို့ header footer page number တွေကိုတက်ဖို့အတွက် insert ကိုသွားမှာဖြစ်ပါတယ် insert ကနေပြီးတော့ page number ထည့်ရမှာဖြစ်ပါတယ် page number ထည့်ဖို့အတွက်ဒီမှာ insert ခေါင်းစဉ်ရဲ့အောက်မှာ header footer အကွဲလေးရှိပါတယ် header footer ခေါင်းစဉ်ခွဲလေးရှိပါတယ်အဲ့ဒီ header footer ခေါင်းစဉ်ခွဲလေးအောက်မှာပဲ page number ဆိုတာရှိပါတယ်အဲ့နေရာမှာ page number အပေါ်ဆုံးမှာ top of page ဆိုတာရှိပါတယ် top of page ဆိုတာဒီ page number ကိုအပေါ်ဆုံးမှာတင်မယ်ဆိုတဲ့အဓိပ္ပာယ်ပါအပေါ်ဆုံးမှာတင်တဲ့အခါမှာလည်း option တွေအများကြီးပေးထားပါတယ်သူကအပေါ်ဆုံးမှာတင်မယ်ဘယ်ဘက်မှာတင်မလားသူမအလယ်မှာထားမလားသူမကျွန်တော်ဒီဘယ်ဘက်မှာထားမလားကျွန်တော်ကတော့အလယ်မှာထားရှင်တယ်ဆိုတဲ့အတွက်အလယ်ကိုနှိပ်ပေးလိုက်ပါတယ်ဒါဆိုရင်အလယ်မှာရောက်သွားပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီအရင်ဆုံးနံပါတ်1ကိုသွားတဲ့အခါမှာအလယ်ကိုနံပါတ်1လို့ထားလိုက်တယ်ပြီးရင်ဒီဘက်မှာဆိုတော့ကိုကြိုက်တဲ့စာရေးလို့ရပါတယ် MITDC ဒါတော့ကျွန်တော်အခုမြန်မာနိုင်ငံမှာတနင်္ဂနွေကျောင်းအနေနဲ့လုပ်ထားတဲ့တနင်္ဂနွေကျောင်းနာမည်ပေါ့နော် MITDC ရန်ကုန် YANGY ရန်ကုန်ဆိုပြီးတော့လုပ်ထားပါတယ်ပြီးမှပဲကျွန်တော်တို့ကိုလိုသလောက်စပေးပါကိုနှိပ်ပေးလိုက်ပါဒီဘက်ကိုလည်းစပေးပါနှိပ်ပြီးတော့ကိုဒီဘက်မှာcomputer training ဆိုပြီးတော့ရေးထည့်ပါမယ် COMPUTER computer training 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 ပေါ့နော် TRAINING computer training ဆိုပြီးတော့ရေးထည့်လိုက်ပါမယ်ဒါဆိုရင် save လုပ်လိုက်ပေါ့နော် save လုပ်လိုက်တော့ကျွန်တော်တို့ဘယ်စာမျက်နှာမှာမဆို MITDC ရန်ကုန်2နော် computer training page number 2ပေါ့နော်နောက်ထပ်ဒီနေရာမှာကိုထည့်ရှင်တဲ့ဟာရှိသေးတယ်ဆိုရင်ဥပမာဆိုပါတော့ဒီနေရာမှာ page နော် page နောက်ပြီးရင် save လုပ်ပါ save လုပ်လိုက်ပြီးမှသူကအတည်ဖြစ်သွားမှာဖြစ်ပါတယ်ဒါဆိုရင်ဒီ MITDC ရန်ကုန် page တိုးလိုက်လို့ရှိရင်ဒီမှာဒီဘက်မှာဒီ computer training ဆိုတာဒီဘက်ကိုရောက်တော့ပေါ့နော် TRAINING training ပေါ့နော်ပြီးတော့ဒီကောင်အပေါ်တက်စီရှင်နဲ့ဆိုရင်ဒီလိုမျိုး switch အောင်မှာဖြစ်ပါတယ်ရပြီဒါဆိုရင် save လုပ်ပါမယ် file ကနေပြီးတော့ print ကို preview ကြည့်လို့ရှိရင် MITDC ရန်ကုန် page 1 computer training ဆိုပြီးတော့2ကိုတော့လဲဒီတိုင်း MITDC page 2 computer training 3ကိုနှိပ်ပါမယ်ဒီနေရာမှာ3ကိုနှိပ်လိုက်လို့ရှိရင် MITDC ရန်ကုန် page 3 computer training ဆိုပြီးတော့ဒါ header ရော page number ရောပေါ်နေဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့နောက်ထပ်တစ်ခုအလုပ်လုပ်အောင်မှာက footer ပါ footer ကိုဘယ်လိုထည့်မလဲဆိုတော့ footer ကိုအဲ့ဒီ insert ထည့်မှာပဲ footer ဆိုတာရှိပါတယ် footer ကိုတော့ပါမယ် footer မှာလည်းဒီလိုပါပဲblank ယူမလားသို့မဟုတ်ဒီနေရာမှာ blank 3 columns ထည့်မလား blank 3 columns ဆိုတာဒီမှာ3 columns ကိုကြိုက်တဲ့ဟာရေးလို့ရတာပေါ့နော်ဥပမာဆိုပါတော့ဒီနေရာမှာကိုဘာညာပေါ့နော်ဘာညာရေးမှာဒီနေရာမှာလဲဘာညာရေးလို့ရတယ်ဒါကကြတော့3 column စတိုင်နဲ့တော့တာပါ
3 column စတိုင်းမဟုတ်ဘူးဆိုရင်ပဲဆုပ်လိုက်ကျွန်တော်တို့ဒီပုံစံမျိုးတွေရောမယူဘူးပေါ့နော်ဒီပုံစံမျိုး footer ကိုပြန်တော့မှာမယ် insert က footer ကိုပြန်တော့မယ် footer မှာဒီ blank ကိုယူလိုက်ပါမယ် blank မှာကြတော့ဆိုပါတော့ကျွန်တော်တို့စာရေးပါမယ် control order shift E ဆိုတာ control order shift E ဒီမှာနာမည်ရေးပါမယ်ဒါကိုနာမည်ပေါ့နော်ကိုကျော်ဝင်းcontrol order shift ဒါကိုလေကျွန်တော်သင်ခန်းစာလုပ်ပြပေးမှာဖြစ်ပါတယ်ရိုမာ digital ဓာတ်ပုံနဲ့ဗီဒီယိုရိုက်ကူးဒီဖြည့်ရဲ့ဆိုင်နော်လိုင်းသားရအလေကျေးရွာရန်ကုန်ဟောညာကိုလည်းနေရှေကိုတုံးပြန်နေကောတုံးဒါဆိုရင်ဒီကောင်အသေးလေးကိုနှိပ်လိုက်လို့ရှိရင် save လုပ်လိုက်ပါဒါဆိုရင် file ကနေပြီးတော့ print ဒီမှာ footer ရောရတော့ header ရောရတော့ page number ရောရတော့စာမျက်နှာဘယ်နှခုရှိလဲ page 2 page ဒီမှာ page number ရောတက်ပြီးတော့ဖြစ်ပါတယ်ဒါဆိုရင် home ကိုတော့လိုက်ပါ home ကိုတော့ပြီးတော့ရှေ့ဆုံးကိုတော့လိုက်ပါနော်စာမျက်နှာ1ပြီးရင်1မှာလေးဒီလိုမျိုး MITDC ရန်ကုန် page 1 computer training ဆိုပြီးတော့ပေါ်ပါတယ်page 2ကိုတော့ပါမယ် MITDC page 2 computer training ဆိုပြီးတော့ပါတယ်ဒါဆိုရင်တကယ်ချင်းတွေအနေနဲ့စာအုပ် Microsoft Word နဲ့နေပြီးတော့စာအုပ်လုပ်တဲ့အခါမှာ page number တို့ header footer တို့တက်လိမ့်မယ်လို့ထင်ပါတယ်ဒီသင်ခန်းစာကတော့ header footer အကြောင်းရယ် insert က header footer အကြောင်းရယ် page number ရယ်ဒီ3ခုကိုသင်ပေးတာဖြစ်ပါတယ်သူရဲ့ insert ခေါင်းစဉ်ကြီးအောက်က header footer ခေါင်းစဉ်ထဲမှာဒီ header footer page number 3မျိုးကိုအသေးစိတ်ရှင်းပြပေးတာဖြစ်ပါတယ်ကျွန်တော်သင်ခန်းစာတွေကိုလည်းမျှော်လင့်စောင့်စားနိုင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်